みなさんこんにちは。タイムステディ N2 文法貧ญาダナ単元に居所ばれ。あくてにのそれのディセンシロボのディ貧ญาダナね迫ってပြီးတော့ဘောနော်သင်ပြီးခဲ့တာဆိုလို့ရှင် Day 2ボเนาะနေ့ရက်တိတိရောက်ရှိခဲ့ပြီဖြစ်ပါတယ်。けろအဖြစ်ဘောနော်တိုက်ပြီးတော့ဖြစ်တဲ့ကြမှာလို့ဒီအဖြစ်မင်ဘာကြောင့်ရတဲ့လဲဆိုတာတွေနဲ့ပတ်သက်ပြီးဒီနေ့ရှင်းပြပေးသွားမှာဖြစ်ပါတယ်。え、ディロမျိုးပေါ့မေခွန်းဖြစ်နေတဲ့ပတ်သက်ပြီးတော့センシ finally to find ออกที่ติมไปบ่าอูเมเนาะเอခုเซนซิทีนเนี่ยပုံစံလေးရတော့ဒီလိုပေါ့เนาะဒီတည်းတည်းကหนีပြီးတော့มา မင်းနဲ့အဖြေလေးကဘာကြောင့်မှန်ရလဲဆိုတာလေးကိုသူ့ရဲ့ grammar လေးကိုရွေးထုတ်ပြီးတော့ကျန်တဲ့ grammar လေးတွေကိုပါရှင်းပြတဲ့ပုံစံမျိုးပဲဖြစ်ပါတယ်။အဲ့တော့ grammar တီးသန့်တင်တဲ့အတက်မဟုတ်တဲ့အတွက်ကြောင့်မို့ဆန်စစ်တီဒီ grammar လေးနဲ့ပတ်သက်ပြီးတော့နှက်နှက်ချွတ်ချွတ်ပေါ့နော်။ရှိသမျှအကုန်ပေါ့နော်။တင်ပြတဲ့ပုံစံမျိုးတော့မဟုတ်ပါဘူး။အဲ့တော့အဖြေတိုင်းလိုရမယ်ဤသာမျိုးလေးပဲဖြစ်ပါလိမ့်ပါ့နော်။နောက်ပိုင်းအခါအရလောဆိုမှလဲအဲ့လို grammar pattern လေးတွေကိုပေါ့နော်။တီးသန့်လေးတွေခွဲထုတ်ပြီးတိတိကျကျတင်ပြတဲ့ formula လေးတွေလုတ်ပြီးတော့တင်ပြသွားအောင်မှာဖြစ်ပါတယ်။ကဲဒီတော့ဒီမှာကြည့်ကြည့်ပါမယ်။အစ်ချိ အမေကရာမနိုင်ခံနေရရှိ合いပါဟာဂျီမဲတာတဲ့နိုင်เนาะအဲ့တော့အတိပေကတော့မိုးเนาะအမေကရာမိုးဆိုတော့မိုးဆဲတာ၊မိုးတိတ်သွားတာကိုပြောတာပါเนาะဒီမှာကျတော့အမေကရာမနိုင်ဆိုတော့မိုးမဆဲတာကိုပြောတာ၊မိုးမတိတ်တာပါเนาะအဲ့တော့မိုးမဆဲတဲ့၍မိုးမတိတ်တဲ့၍ကတော့ ရှာရီပါဟာကျင်နေရတဲ့နိုင်เนาะအဲ့တော့ပြန်ပွဲကတော့မဆနိုင်ဘူးဆိုတော့ဒိဗယ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဘာလို့ယောနီကတော့စီယန်စီဖို့ဆိုတော့ဒိဗယ်သိပါလိမ့်မယ်မိုနိုနော့ဆိုတာကတော့အဲ့တွဲကြောင့်ဆိုတော့ဒိဗယ်ဖြစ်ပြီးတိုယူယောဒီဆိုတာကတော့လူဆိုတာတဲ့ဘာလို့ဒီအောင်မှာတည်စေချင်းရှင်းပြပေးတာလည်းရှိပါတယ်အဲ့တော့ခန်ဂီဒီနဲ့အတက်ပြီးဆက်ပြီးရှင်းပြပေးပါမယ်เนาะ A ခန်ဂီဒီ B ဆိုတဲ့ပုံစံမျိုးဖြစ်ပါတယ် A တိုယူဘာကြီးပါဇက်တိုင်းနီ B A လို့ဆိုတဲ့အခြေအနေမှာတော့လုံးဝကိုတေကြပါ b ဆ no? er, ိ so o, no? ုတော ye, ့အတိုပဲမျ ima, are, ိုးပဲဖ so ြစ်ပါတယ်เนาะအဲ့တော့သူရဆက်စဥ်စုကုလေးကိုကြည့်မယ်ဆိုရင်ပေါ့เนาะ duration ကြည့်ျော် k ရ so ဲ့ 9k that e ရု ekyo shi မှ mare, no? er, ye, ame, oo, ာ e ပြန်ပါပါတယ် na kyo shi နဲ ama, ့ me shi မှာဆိုရင် there are u plus khangiri ဆိုတဲ့ပုံစံမျိုး ਨੇ သုံးပါတယ်เนาะအဲ့ဒီ form နဲ့တွေ့သုံးနေဆိုတာကိုသိရပါမယ် grammar တစ်ခုဂျာမန်လိလာတဲ့ခါမှာဘယ်ပုံနဲ့တွေ့သုံးတယ်လဲဆိုတာကိုလည်းတီးဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ရေးတဲ့နေရာမှာပြောတဲ့နေရာမှာ grammar ကြာကြเนาะ grammar မှန်မှန်ကန်ကန်ရေးနိုင်ပြောနိုင်ဖို့အတွက်ဒီလိုမျိုးတွေပဲဖောင်နဲ့တွဲသုံးတည်းလဲဆိုတော့ကိုမတိတိတွေ့ကြတော့ तों နိုင်ပြောနိုင်မှာမဟုတ်ပါဘူးเนาะမှာတွင်မျိုးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကိုလည်းတတိချာမသားဖို့လိုအပ်ပါတယ်။ကြဲတော့သူ့ရဲ့ rebon လေးကိုကြည့်ကြည့်ပါမယ်။ इमानो शिंगो तो यामे ないかにりりခိုင်းတိုင်းလို့ကို나루ဆိုることはてきないเนาะ အဲ့တော့ဆော်ဂျိုဂျင်နံကတော့အခုအလုတ်ကိုတဲ့နော်အခုအလုတ်ကနေမထွက်သေးွင့်မထွက်သေးကတော့နိုင်ငံခြားကိုပေါ့နော်ခရီးသွားတာလိုမျိုး နော်အဲ့ဒါလိုအဲ့ဒါလိုမျိုးကိုစုစုကိုတော့တက်ခိနိုင်လို့ဖို့ကတော့မလုံးနိုင်ဘူးဆိုတော့အသေးပဲမျိုးပဲဖြစ်ပါတယ်အဲ့တော့ဒီလောက်ကိုအဖြစ်လဲနော်ဒီလောက်ကလည်းမထွက်ထွက်ဘူးဆိုတော့ပေါ့နော်ဒီလောက်ကလည်းမထွက်နိုင်သေးဘူးဆိုတော့အခြေအနေမှာဆိုလို့ရှိရင်ဇက်တိုင်းนี่နော်ဘယ်လိုအခြေအနေဖြစ်နိုင်မလဲဆိုလို့ရှိရင်တေကြောက်ပါဖြစ်မလဲဆိုရင်နိုင်ငံညာခကြီးညီပါတွေကိုတွားဖို့ဆိုတော့ကတော့မဖြစ်နိုင်ဘူးဆိုတော့ခွင့်ရက်ရှိမရတာလို့ပေါ့နော်အဲ့လိုမျိုးလုတ်တောင်ဝင်ကြီးတဲ့ခါကျတော့တုံးတုံးခွင့်ရုံမလွယ်ကူရလို့မျိုးအဲ့လိုနေသားမျိုး ਨੇ နိုင်ငံညာခကြီးတွားဖို့မဖြစ်နိုင်ဘူးဆိုတော့အသေးပဲမျိုးပဲဖြစ်ပါတယ် ပါတယ်။ကြာတော့ဒီကနည်းရေမော်နွန်ော့လေးကိုသူကရှင်းပြပေးထားပါတယ်เนาะ။ A မော်နွန်ော့ B ဆိုရဲပုံစံဖြစ်ပြီးတော့ A ဟွန်တူတာက B တုံယူဣမီเนาะ A ကတော့ဘာဖြစ်လဲဟွန်တူเนาะတေချာဘာအဲ့လိုဖြစ်ပြင်မြတ်เนาะအဲ့လိုဖြစ်တဲ့အတွက်ကြာမလို့ B ဆိုရဲအတိမ်မျိုးပဲဖြစ်ပါတယ်။ဆန်းရဲ့တုတ်ယူယော်ဒီဆိုတာကတော့ A တုတ်ယူယော်ဒီ B ဆိုရဲပုံစံမျိုး ਨੇ ပေါ့เนาะအဲဆက်နက်စက်စာလုံးဖြစ်ပြီးတော့ A တုတ်ယူယော်ဒီ B တုတ်အစ်တာ โคกะอะเตอิรุเนาะเอลุဆိုတာထက်เนาะဘီလုပြောเนาะဘီရဲ့ဘက်ကเนาะအေလုဆိုတာထက်ကိုဘီရဲ့ဘက်ကเนาะအတ္တိအီရုဆိုတာလဲใกล้နေနေတယ်လို့ဆိုရက်အသေးဘယ်မျိုးပဲဖြစ်ပါれအဲ့တော့လုဆိုတာထက်ဆိုရက်အသေးဘယ်မျိုးပဲဖြစ်ပါれนิคารานิ悪いとわかっていてもストレスすもストレスを漢字で引きには ဥစားခဲကို normsuniwa ira de nai เนาะအတိပ္ပေကတော့ဒီဘောနောဒီကျမ်းမာရေးအတွက်မကောင်းဘူးလို့တည်နေပြီပဲ level ဘောနောခန္ဓာကိုယ်အတွက်မကောင်းဘူးကျမ်းမာရေးအတွက်မကောင်းဘူးလို့တည်နေပြီပဲ level အဲ့တော့ဖြည့်စင်းမှုတွေကိုခန်းစားရတဲ့နေ့မှာဆိုလို့ရှိရင်เนาะအရက်ကိုမတောက်ပဲနဲ့မနေနိုင်ဘူးဆိုတဲ့အတိပ္ပေပါเนาะကြဲတော့ကြွဇွန်ညီဝ ira de nai ရဲ့အတိပ္ပေလေးကိုကြည့်ပါမယ် garment deki zuni e ste ရှိပါအောင်เนาะ garment ဆိုတာကတော့သီးခန် Gamma takisu ဆိုတာကမတိခန်နိုင်ဘဲနဲ့ A ကို stretch ဆီမှာလုံလိုက်မိတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်အဲ့ဒီတော့သူရဲ့ အမြမ္မလို့အသေးပဲလေးကိုကြည့်မယ်ဆိုရင်နည်းနည်းနည်းမှမပဲနဲ့မတင်နိုင်ဘူးဒီမှာဆိုရင်မတောက်ဖဲနဲ့မနေနိုင်ဘူးเนาะမတောက်ဖဲနဲ့ကိုသူတိခန့်ပြီးတော့ကိုမနေနိုင်မဲနဲ့တောင်းလိုက်မိတယ်ဆိုရက်เนาะမတောက်ဖဲတို့ဂါမန်တခီစုညတိခန့်ပြီးမနေနိုင်မဲနဲ့ H တက်ရှိမှာပဲလေအဲ့ဒါကိုတောင်းလိုက်မိတယ်ဆိုရက်ဒေပဲမျိုးပဲဖြစ်ပါတယ်เนาะအရက်ကိုတောင်းလိုက်မိတယ်ဆိုရက်ဒေပဲအဲ့တော့ဆဆုစုခုမှာကြည့်မယ်ဆိုရင်ဒိုရှင်နော 9K เนาะဒိုရှင်နော 9K +ဇုနီဝါအီရာလေး9 9ဖောင်နဲ့ဇုနီဝါအီရာလေး9နဲ့တွဲပြီးတော့သုံးပါတယ် စရမှာဆိုလို့ရှိရင်ဆက်စုနေပါအီရာတဲ့နိုင်ဖြစ်သွားတယ်ဆိုတာလေးကိုတေ ए, ာ့တတိထားပြီးမှတ်သားကြမှာဖြစ်ပါတယ်။ကြယ် really ကိုကြည့်ကြည့်ပါမယ်။အီယာနာကိုသူကအာရုသူဒါပါကူကိုဆွာစုနေပါအီရာတဲ့နိုင်เนาะ။အဲ့တော့မကြိုက်တဲ့ပေါ့သူမနစ်သက်တဲ့အကြောင်းညာရှိလာပြီဆိုလို့ရှိရင်ဆေးလိပ်ကိုမတောက်ဖဲနဲ့မနေနိုင်ဘူး။ကာမန်တက်ခီစုနိစတဲရှိမာဝเนาะ။ဆေးလိပ်တောက်ဖို့ဘာဖြစ်လဲသူမသီးခံနိုင်မယ့်နဲ့เนาะ။မတောက်ဖဲနဲ့ပေါ့နော်သူမနေနိုင်မယ့်နဲ့တောင်းလိုက်မိတယ်ဆိုတဲ့အသေးပဲမျိုးပဲဖြစ်ပါတယ်။ せん、弟は毎日運動しているだけあって、いい体をしているの、だけあって、だけあって、 それてびれを記めするというか何々に乗ってโทซันだ何々乗ってという時点で叫むโทซันだからတော့ပြောစရာမလိုထုံးစံမှာဖြစ်လိမ့်ဖြစ်တတ်ရှိတဲ့သဘောပဲဆိုတဲ့ပုံစံမျိုးနဲ့ရှိသလိုเอก하라ซาสุกาบีเนาะไอ้အဲ့လိုဖြစ်တဲ့အကြောင်မှာစาสุกာအာဖြစ်လေတကယ်ကိုဘယ်ပေါ့เนาะတကယ်ဘယ်ပြောစရာမလိုလောက်အောင်မှာပဲဆိုတဲ့အသေးပဲမျိုးပေါ့เนาะအဲ့တော့อุชิโดニーばยอกันสุริโกโตะဘာကคุรุလို့သူရဲ့วาจาရဲ့အနောက်ဆိုတာတိအချမ်းနေကိုပြောတာပေါ့เนาะအဲ့ဒီမှာဆိုလို့ရှိရင်အแก้ဖြတ် နော်စကလုံးတွေလိုက်ပါတယ်အ깨ဖျက်တယ်စကလုံးတွေလိုက်ပါပါတယ်ခန်ရှင်းတာဒီဟိုမဲတာဒီဆူရုတခိနိစခါဝါရဲတို့ခေကိုနိအာရုနော်ခန်ရှင်းဆူရုနော်ချီချူရာရုနော်ချီမုနာရုပြုတ်လောက်တဲ့အခါတွေမှာနော်တုံးတာတွေနော်အတော့ပြူတာမျိုးတွေရှိတယ်အတော့ပြူတာတွေများတယ်ဆိုရက်ဒေဗေမျိုးဖြစ်ပါတယ်ဒီမှာဆိုရင်ကြည့်ကြည့်ပါနော်အဲ့တော့အဲမောင်လေးကနော်နှေတိုင်းနော်ဒီကိုလက်လော်ရှာအာဂဇာဘောနော်အာဂဇာလောက်တဲ့အတွဲအကြောင်းမလို့ဂျင်ဆော့တာမျိုးပေါ့နော်လောက်တဲ့အတွဲအကြောင်းမလို့ဘာဖြစ်လဲအေခရာတာ stay u ဆိုတာကတော့စမ်းမာနဲ့စန့်ခိုင်တဲ့ခန္ဓာကိုယ်ရှိနေတယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုပြောချင်တာပါเนาะအဲ့တော့ဒီမှာဆိုပါပြည့်လေသူတူတူအားသာလုပ်တဲ့အတွက်ကြောင့်မို့အနောက်မှာပြည့်လေသူရယောဂါကဒီစန့်ခိုင်တဲ့ခန္ဓာကိုယ်ရှိတယ်ပေါ့เนาะကောင်းမွန်တဲ့စန့်ခိုင်တဲ့ခန္ဓာကိုယ်ရှိနေတယ်ဆိုတာကိုဖော်ပြခြင်းဖြစ်တယ်လို့ဒီမှာပြည့်လေ cancellation study home study ဆိုတော့နော်ခံစားချက်မျိုးတွေလိုက်ပါနေဆိုတာလေးကိုလည်းသိရပါမယ်เนาะအဲတော့ဒီမှာသူရနော်ဆတုစုကူအနေနဲ့ဆိုလို့ရှိရင် โยชิโนะปุส no? ึเคะเยอิเคียวชิมาโซอิเปลี่ยนปามะนาเคียวชิมานาเปลี่ยนปามะเมชิพลัสดาเกะแอดเดสဆိုတဲ့ပုံစံမျိုးနဲ့တုံးပါတယ်เนาะကြဲတော့ ဒီမှာဆိုရင်နနိနေနီဒါခဲနီเนาะနနိနေနီတာခဲနီဘီเนาะတာခဲနီဘီဆိုရက်အတိပ္ပယ်မျိုးနေဖြစ်လေနိဆက်ပြိုင်မယ်လေလို့တဲ့အေခါရနော်ဖုဆူယောရီမွတ်တိုဘီတိုယုအိမီနော်အေတက်ကိုနော်ပုံမှန်ထပ်ပို့ပြီးတော့ဘီလို့ဆိုရက်အတိပ္ပယ်ရတာမျိုးနေရှိပါတယ်တဲ့နော်ရေဘောတူကနှစ်ကြောင်းနေရှင်းပြထားတယ်နော်အိုတုတူကမိုင်းနီကြီဂျောကင်းကိုစတေးအိလို့ဒါခဲအက်တဲ့ဒိုင်းရခုကအာရုနော်ဒိုင်းရခုကအာရုအဲ့တော့ဒါကုနာကဆန်ဆင်လို့ရှင်းပြတယ်နော်အတိပ္ပယ်နေတွားပြီးတော့တူ ပါတယ်เนาะကဲနောက်တစ်ခုက जा တော့ rain me မှာဆိုရင် in short game gambet တိတ်တတ်တာခင်ရှင်းပိုင်းတယ် 悔しかったเนาะအဲ့တ no? ok no? ok so. ေ zo, am da, lo, ata, no? ာ့အပတကုတ်က so, so, ြိုးစားအထုတ်ခဲ့တာเนาะအပတကုတ်ကြိုးစားအထုတ်ခဲ့တဲ့အတွေ့အကြုံလို့ तू อ่ะบ่ပြ่่ยมาเลยဆိုအမှန်တကယ်တော့ तू อ่ะတော့တကယ်တကယ်ဆိုတော့အောင်မြင်ရမှာဒါပေမဲ့လို့ရှစ်ပိုင်းတယ်悔しかったเนาะဆုံးရှုံးသွားရပြီးတော့บ่ပြ่่ยလဲ悔しかったဆိုတာက तू ខံပြင်းခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့เนาะအဲ့တော့ဒီမှာဆိုရင်ကြည့်ကြည့်ပါเนาะ A caning b ม amino acid ไงကเอกหาระนะฟุตซือย ori มดุบีအဲ့တော့ तू อ่ะอပတကုတ်ကြိုးစားအထုတ်ခဲ့တဲ့အတွေ့အကြုံလို့ နော်အဲ့တော့ရှုံ숑သွားတဲ့ခါမှာပုံပြီးတော့ပုံမှန်ထက် food story ရိပုံမှန်ထက်ကိုမွတ်တူပုံပြီးတော့နော် b ဆိုရက်ခွာရှိခတ်တာဆိုရက်ခန်းစားချက်ဖြစ်လာခဲ့ရပါတယ်ဆိုရက်အတ္ထပေဒီ rain ni yo ဆိုလိုတာပါအဲ့လိုပုံစံမျိုးနဲ့တုံးတဲ့ grammar pattern မျိုးလည်းရှိပါတယ်ဗောနော်ဒီ grammar pattern အားဖြင့်ဆိုရင်ဒီမျိုးတုံးတဲ့အတ္ထပေလည်းရှိတယ်ဆိုတာလေးကိုဆိုလိုချင်တာပဲဖြစ်ပါတယ် แกยတော့အစ်တီယေတော့ကာရဏီဝါလေးကိုဒီမှာရှင်းပြပေးသွားရနော်ကာရဏီဝါအဲ့တော့ကာရဏီဝါမှာဆိုလို့ရှိရင်အေကာရဏီဝါဘီဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့အေနော်ဒခါရအေဖြစ်တဲ့အတွက်ကြောင့်မလို့ဘီဒီဘဲကိ တဲ့ ਨੇ not somebody ဖြစ်လဲရွယ်တယ်ငှက်ကြတဲ့ဘန္နာနိုင်လို့လို့နည်းနည်းနည်းလို့မရဘူးလို့ဆိုတော့အတိပ္ပယ်မျိုးတွေပါတယ်အဲ့တော့ခါးရနေပါဆိုတော့နည်းနည်းနည်းမှတော့ပေါ့เนาะဥမာဆိုတော့ပေါ့เนาะအဲဆရာတယောက်ဖြစ်မှတော့ဘာဖြစ်လဲဆိုလို့ရှင်တေတေချာချာကလေးတွေကိုပေါ့เนาะအဲတေတေချာချာကိုလေးလာထားတဲ့ပညာရတဲ့ကလေးတွေကိုသင်ပေးတဲ့နဲ့ဆိုတော့ပုံစံမျိုးကိုဆိုလိုချင်တာပဲဖြစ်ပါတယ်เนาะဒါကတော့အတိပ္ပယ်အကြောင်းကိုဆက်သွှဲထုတ်ပြီးတော့ပြောလိုက်တာပါအဲ့တော့စိတ်တဲ့ကတော့တည်ပိတာဖြစ်မှာပါเนาะအိုခါငင်းတဲ့စိတ်တဲ့ဆိုတော့အတွဲလိုက် လာလေနော် ए से တဲ့ बी ဆိုတဲ့ပုံစံမျိုးနဲ့ ए ဓာမဲနီ ए အတွက်ကြာမလို့ बी ဒီဝါရိခတ်ကเนาะမကောင်းတဲ့ရာလက်တွေဖြစ်လာတယ်ဆိုတော့ဒေပဲဖြစ်ပါတယ်ကိုခံရခဲ့ကြကြတာဖြစ်လဲဆိုရင်နောက်မှာ ए ခတ်တာလीเนาะအဲကောင်းတဲ့ရာလက်တွေဖြစ်လာရတယ်အဲ့အတွက်ကြောင်းအဲ့ဒီခြေစူးကြောင်းဆိုတော့ဒေပဲရပြီစိတ်တွေရတော့ဖြစ်လေသူကအပြည့်တင်တို့တဲ့မကြင်တဲ့မို့ကိုပြောလိုတဲ့နေမှာသုံးတဲ့နောက်မှာမကောင်းတဲ့ရာလက်တွေဖြစ်ပေါ်မှုပေါ်ပြတဲ့ grammar pattern မျိုးပဲဖြစ်ပါတယ်ယုံခန်းရှားနီ そいたとたん希望が悪くなったの。何々にたとたんそらで何々にだね撤進するってべきば。で <medio 块 钱>、ま、みんなのにセンシメレやないもんเนาะ。あの、何々にだね撤進するってべきば。A たらすんごに B するってべきねしてと。なのとこはろ何々にしたらあら漏れたからまちょこにあらピピがさまぴぴがさまべ。いかなことがおこるの。こうてまま垂れちゃうわ、てく匂れま垂れちゃうわ、てくはผิดばれてそれでべきやမျိုးလည်းしばれ。で、ま、そういうあれで、攻めを養ってらね撤進まべ。 သူကသူကခီပုံကပါလေခုနဲ့တသားဆိုပြီးနေရထိုင်ရတာမကောင်းမှုဖြစ်လာတယ်เนาะအဲ့တော့ရောက်ပြီးချင်းဆိုရယ်ချက်ခုကပါပဲသူဘလို့မထင်မင်မထားတဲ့เนาะအเจ้าရပါလေနေရထိုင်ရတာမတက်မတန်နဲ့ဗောနော်အဆင်မပြေဘူးเนาะနေမကောင်းမှုဖြစ်လာတယ်အဲ့လိုခံစားကြည့်မိဖြစ်လာတယ်ဆိုတော့ပေါ်ပြတဲ့လို့ဥမာဆိုပါတော့ဗောနော် sensitivity n2 ရတဲ့မှာလည်းတင်းရ n2 ရယ်အဲဒီရှင်ကက်စက်မတ်စတာမှာလည်းပါတယ်ဗောနော်အဲ့တော့ခင်မွင့်ဖြစ်သူကသူကလက်မထက်ခင်ကတော့တကယ့်ကိုသဘောကောင်းတဲ့ပုံစံပဲဒါပေမဲ့လက်ထက်ပြီးတဲ့နောက်မှာเนาะလက်ထက်ပြီးတာနဲ့ဖြစ်လေအာချက်ချင်းဆိုတော့သူဘလို့မထင်မင်မထားတဲ့ ဘာပဲအပြုမျိုးမျိုးနဲ့သူ့ကိုပဲပြောဆိုရဲဆိုတဲ့ပုံစံမျိုးပေါ့နော်အဲအဲ့လိုအသေးပဲရရဲဆိုတာလေးကိုလေအဲဒီ grammar pattern လေးရှင်းနေစာစီရတလဲစာနဲ့ထည့်ပြီးတော့ပြောသွားခြင်းပဲဖြစ်ပါတယ်အဲ့တော့နည်းနည်းနည်းတူတန်တည်နည်းနည်းနည်းညာနဲချက်ချင်းဆိုတဲ့အသေးပဲမျိုးပဲဖြစ်ပါတယ် အဲ့တော့သူရဲ့เนาะစတုစုကိုကြည့်မယ်ဆိုလို့ရှိရင်သူကတတူတန်เนาะဆိုတာကိုတည်ထားมาဖြစ်ပါတယ်။အဲ့တော့တတူတန်ဆိုတဲ့ခါကျရှိမှာတဖောင်နိုင်တယ်ပြီးပလတ်တူတန်ဆိုတဲ့ပုံစံမျိုးပါ။เนาะဒီမှာဆိုရင်ရေဗူရင်းနဲ့ရှင်းပြပေးထားပါတယ်။ဆန်ဆိတ်ကအိုဝါရီမှာရှော့တတူတန်ဂဆေး वा ခေယိုရှိစုခါရာဒိုဘီတာရှိတာเนาะအဲ့တော့ဆရန်ကနေပြီးတော့ကဲဟုတ်ပြီအလုံးပြီးပြီးเนาะကဲဒီမှာပဲအဆုံးသတ်လိုက်ကြအောင်လို့အတတူတန်เนาะဘာဖြစ်လဲပြောပစ်လိုက်တာ ਨੇ ချက်ချင်းဆိုသူလို့ပဲဂျာနာတွေကစတင်ခန်းနေရဲ ဖြစ်လေပြည့်ထွက်သွားကြတယ်ခုံပေါက်ပြီးပြည့်ထွက်သွားကြတယ်ဆိုတော့ဒိဗယ်မျိုးပေါ့နော်ကဲဟုတ်ပြီအဲ့တော့ go ကိုဆက်ကြည့်ပါမယ်အတူတူသောဟာနာရှိကတာကどくかเนาะどくかじょせいぽいเนาะပြောနေတာကတော့မောင်လေးရဲ့စကားပြောတဲ့ပုံစံငါပေါ့နော်အတနည်းမှာအင်္ဂလိပ်ဆန်နေတယ်ဆိုတော့ဒိဗယ်မျိုးပြောတာပါနော်အဲ့တော့နနိနဲ့နီပိုိဆိုတာကနနိနဲ့နီရောယောနာခန်ဂျီကအာရုနနိနဲ့နီရောအင်းရောယောနာခန်ဂျီကအာရုနော်အင်းလိုမျိုးဖြစ်လေခံစားရတယ်เนาะ エロディマ、レボニチジワメのレイイチマ。成人したのにの、成人したのに、子供っぽいことばっかり。 iva nine de hoshi no ပြောကျင်တာကတော့ဒီမှာဆိုရင်အရွယ်ရောက်တာပေါ့နော်အဲ့တော့အရွယ်ရောက်နေတာတော့မကလီဆန်တဲ့စကလုံးကြီးပေါ့နော်ကလီဆန်တဲ့စကလုံးကြီးကြီးကိုပဲเนาะကလီဆန်နာတွေကိုကြီးပဲ iva nine de hoshi ပဲလေမပြောစည်ခြင်းဘူးဆိုတော့အိဗယ်မျိုးပဲဖြစ်ပါတယ်เนาะအဲ့တော့သူစိတ်ဖြစ်တယ်မှာယောနာခန်းကြီးကစုံမှုဆိုတာပါလေကလီဆန်နဲ့ဆိုတဲ့ခန်းစားချက်မျိုးခန်းစားရတယ်ဆိုတာကိုလည်းဆိုလိုတာဖြစ်ပါတယ် rainy မှာဆိုရင် gojudan ni netter kara wasurepo kun ကုမတ်တဲいるဆိုလိုချင်ながらအသက်50ပေါ့နော်50ညာနေ60ဆိုတာကောကျူတိုင်ပြောတာပေါ့နော်အဲ့လိုဖြစ်လာတဲ့အတွေ့အကြုံမို့လို့အသက်50တန်းကိုရောက်လာတဲ့အတွေ့အကြုံမို့လို့အဲ့တော့မိနဲ့ဘက်ကနော်အဲ့တော့မိကြီးပဲမိနေတဲ့အတွေ့အကြုံမို့လို့ကုမတ်တဲရှိမှောင်းဒုက္ခရောက်နေတယ်ဆိုလိုချင်တာကတော့ပုံမှန်ထက်ကိုဖြစ်နေတဲ့သူကမိတယ်ဆိုတဲ့အနေထားပဲကိုသူကရောက်နေတာခဏခဏမိနေတယ်မိကြီးပဲမိနေတယ်ဆိုတဲ့အနေထားတည်းရဲ့ပေါ့နော်သူကိုယ်သူလည်းတိတယ်အာငါတော့ခဏခဏမိနေတာပဲဆိုတော့ခံစားချက်မျိုးလဲခံစားနေရတယ်ပေါ့နော်အဲ့လိုအသေးပဲမျိုးကိုဆိုလိုတာပါအဲ့တော့စသ ကမ္ဘာဆိုလို့ရှိရင်သူကဘလိုပုံစံနဲ့တုံးလဲဆိုရင်အိုတိုကိုရောနော်ဂျောနော်အိုနာရောခိုတိုမိုရောပြီးရင်ရှီရိုရောနားတို့နော်နော်စတဲ့နောင်းတွေပေါ့မင်းကလေးရောယောက်ျားလေးရောကလေးယောက်ျားဆန်တာရောမိန်းမဆန်တာရောနော်အဲကလေးဆန်တာရောပြီးမှဖြစ်လေအဖြူဘက်ကိုတန်းတာရောပေါ့နော်အဲအဲ့လိုမျိုးဒိဗေရားတဲ့နောင်းတွေ ਨੇ အဲ့တော့ point နဲ့ဘာ notch sign စု point နဲ့တွဲပြီးသုံးနေဒါရတာပြနေဆိုလို့ရှိရင် ray itch ပုံစံမျိုးဖြစ်တယ်ပေါ့နော်နောက်တစ်ခါကျတော့ wasuredo တို့ပေါ့နော်အမေတာတို့နော်အခီတို့တို့အဲ့တော့ okoo တို့တို့ပေါ့နော်နာတို့စတဲ့ဒိုရှိတွေနဲ့ဆိုလို့ရှိရင် तू က maske เนาะ maske ကိုပြောင်းပြီးတော့ဖြစ်နေအဲ့တော့ plus point ဆိုတဲ့ပုံစံမျိုးနဲ့ तू ကတုံးပါတယ်အမနဲ့ယောကุนိုင်းအိမီတဲ့စကားဝတဲ့လူကတို့က o เนาะတက်ပြီးတော့မကောင်းတဲ့တက်ရမျိုးတွေနဲ့တုံးခံရတာများတယ်ဆိုတဲ့ဟာလေးကိုလေတင်ဆက်ကြမသားထားဖို့လိုအပ်ပါတယ်ကြဲတော့ それをレクを喋りတော့ကြည့်ကြည့်ပါမယ်။ဒီနိုင်ငံခုတော့သူရှောက်ကန်ဟာရှုမတ်စုနီခင္တဲ့အပနဟိတ္သူမရီယိုတခင်နိုင်နော်အဲ့တော့ရီယိုတခင်နိုင်။ကဲတော့ဒီမှာကြည့်ကြည့်မယ်။နန္နနန္နနီခင္တဲ့နော်ဘီဆိုတော့အဲ့တော့ ခုနကဒငကခုနတိုရှောက်ကန်စားဒီတက်ကတိုရဲ့နော်စာကြီးတိုက်ဟာဆိုရင်ရှုမတ်ဆွဆိုရစနေတနေငင်ရွေးလေးနော်စနေတနေငင်ရွေးအိပန်နိုဟီတိုဆိုတာကတော့ပုံမှန်ပေါ့နော်ပုံမှန်လူတွေကိုပြောတာနော်ပုံမှန်နော်လူတွေတော်မှလည်းဘယ်ရီယိုတက်ခိနိုင်းဆိုတာကတော့အဲအသုံးမပြုနိုင်ဘူးဆိုတဲ့အသေးပဲမြို့ပေါ့နော်အဲ့တော့ A ဒါခဲဝါ B နော်သူကပြောချင်တာက A တက်ခဲ့တာ only နော် B ညတာအဲ့တော့အတ်တိုနီပါနော်နည်းနည်းနည်းနိခံငိတဲရဲ့နောင်မှဆိုရင်သူကအတ်တိုနီပါသူရဲ့နောင်မှဆိုရင်အစ်စုမိုတဝါချင်းငောင်းအမြဲတမ်းနဲ့껫ပွား ချာနာနေတာတုတ်ခုပတ်စုနာတိကြားဖြစ်နေတာလို့ဆိုတော့အီမီနောဘုံကခုလိုအသေးပဲရတယ်ပါကြားနေလိုက်ပါလေဆုလိုချနာကဒီမှာဆိုလို့ရှိရင်စနေတနွေရပြီဆိုလို့ရှိရင်အများထဲပုံမှန်ဒီဘာဖြစ်လဲတိညာန်တောက်ပကြထိန်းစီကားနေတယ်စာကြီးတိုက်ကြီးဒီဘာဖြစ်လဲအီဘန်နိုဟီတိုမိုရီယိုတကိနာနော်ပုံမှန်အနေနဲ့တုံးပြူနေတဲ့လူတော်မှလည်းပဲဘာဖြစ်လဲအတော့မပြူနိုင်တော့ဘူးအနေထားမျိုးဖြစ်သွားတယ်ဆိုတာမျိုးကိုဆိုလိုချင်တာပါနော်သူကတော့ဖြစ်လဲအစ်စုမတို့ကချင်းကောင်းတုတ်ခုပတ်စုတာဆိုတဲ့အခြေအနေတည်းရဲ့ဖြစ်သွားတယ်ဆိုတာကိုဆိုလိုချင်တာပါနော်ကြဲတော့ 16စက္ကန့်နည်းဆိုရင်တော့ messy plus 니ခางငိတဲเนาะအဲ့တော့ now 니ခางငိတဲဆိုတဲ့ပုံစံမျိုးဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် now 니ခางငိဒီ a now 니 a 니ခางငိဒီ b ဆိုရမျိုး ਨੇ ဟုတ်ဖို့ပုံနှာကြီးအီမီတာကเนาะအဲ့တော့တူညီလို့ဒီပါဖြစ်တဲ့အိဗယ်ရှိပြင်မဲ့လဲပဲခတိုင်းယောကံဖြစ်ပါတယ်တဲ့เนาะအဲကဲတော့ဒီမှာဆိုလို့ရှိရင် sense လို့니ခางငိเนาะ니ခางငိလို့니ခางငိတာအများကြီးပဲเนาะခางငိနဲ့ပတ်သက်ပြီး sense လို့သင်ရသည်စုစုပေါင်း an word တိရောက်တဲ့ဒီဆိုရင်14ခုလောက်တော့ရှိမယ်လို့ထင်ပါတယ်เนาะ10ခုကြော်ပါတယ် နော်ကြံဟုတ်ပြီအဲ့တော့သူ့မှာဆိုလို့ရှိရင်အခုဒီမှာတုံးထားတဲ့နိခံငစ်တဲ့ရဲ့အသေးပဲကတကယ်ဆိုရင် ABC ဆိုပြီးတော့သုံးမျိုးခွဲထားတာပါเนาะတခါအသေးပဲကဘာလဲဆိုရင်သူကနည်းနည်းနည်းးကြတော့မှာเนาะပုံမှန်နဲ့သူကပုံမှန်နဲ့တော့꿰ပြချာနာတဲ့အနေထာတည်းဖြစ်သွားတာကိုပြောတာနောက်တစ်ခါကျတော့အဲ့ဒီနည်းကြတော့မှာထိမှတ်ပါတဲ့နည်းကြတော့မှာဖြစ်လေဘိုးကယွာရဲဆိုတာလိုမျိုးပေါ့เนาะအဲ့တော့ကန့်စွမှုတွေထက်စင်ပြီဖြစ်တဲ့ဆိုတော့ဒေပဲလည်းရှိတယ်လို့သူကသူ့ကိုယုံကြည်ရတဲ့အတွက်ကြောင့်မို့လုံးဝကိုသူ့ကိုတကယ်ကိုတည်ကြောက်ပေါယုံကြည်နေတဲ့အတွက်ကြောင့်မို့လို့ပေါ့เนาะမကောင်းတဲ့အခြေအနေမျိုးကတော့လုံးဝတည်ကြောက်ပေါ မမဟုတ်ဘူးဆိုတော့ဒီလိုမျိုးရတဲ့ခံငင်းလည်းရှိသလိုဒီဟာလေးကတော့အငြင်းပွားပုံမှန်နဲ့껫ပြာချာနာပြီးတော့တိကျဖြစ်တယ်လို့ဆိုတော့ဒီပဲရတယ်ခံငင်းတက်ပဲဖြစ်ပါတယ်เนาะကဲဟုတ်ပြီအဲ့တော့ဆန်းစစ်လို့ဒီမှာသူအဲရေးထားတဲ့နီယော့တဲနဲ့ပတ်သက်ပြီးအမှန်ရှင်းပြပေးထားပါမယ်เนาะနီယော့တဲဟာအေးเนาะ main shift ဆိုတာကသူကတော့ noun နဲ့တော်တော်သူကရှင်းမှာ noun နီယော့တဲဆိုတော့ဒီပဲဖြစ်ပြီးတော့ အဲ့ပေါ့မှတည်ပြီ ए, းတော့ဆိုရယ်နောက်တစ်ခုကရှုတန်းเนาะအဲ့တော့နိလန့်အနေနဲ့ဆိုရက်အတိတ်ပဲရတယ် grammar pattern မျိုးလည်းရှိပါတယ်သူမှအတိတ်ပဲနှစ်ခုရှိပါတယ်เนาะနောက်တစ်ခုကကြာတော့နိဝတ်တဲ့တဲ့เนาะနိဝတ်တဲ့တရားကတော့ပြောရအောင်နောင်နိဝတ်တဲ့တဲ့เนาะ A မရှိနိဝတ်တဲ့တဲ့ B not u setu ko api soe now plus ni wa tat te soe le poun san myo phit pi loe a no kike kan no a yet di chin kala de ma ji kan no a yet kala de khu ma pyo ji kan chin kala de ma ha ba wo mai ma no b soe lu b o pyo luk de lu soe de be phit par loe a lo ni wa tat de di ti shaung long soe de be ba na ni na ni ni no total wa de be ka lo a ni total b soe de be ya be lo tu ya ตุ๋นเนี่ยตั่วตองเนี่ยสึกสึกก็แล้วนาวมาเนาะนาวมีตั่วเตะสร้ะปုံแซမျိုးဖြစ်ပြီးတော့အဲ့တော့နာနီနာနီခါရာမိလူတူအဲ့ဒီကနေပြီးတော့ကြည့်မယ်ဆိုရင်เนาะ A ဆိုတော့นาวကနေကြည့်မယ်ဆိုရင် B ဆိုတော့เนาะအသေးပဲရတယ် grammar pattern ပဲဖြစ်ပါတယ်အဲ့တော့စโลจินန်ကတော့ဘောเนาะဒီจาวตอง၄ရတော့ဘာဖြစ်လဲအားလုံးအတွက်ကတော့ပုံမှန်จาวตองတုံးဖြစ်ပြီမြင်ကျွန်တော်အနေနဲ့ကတော့ဒါဒီဖြစ်လဲတကယ်ကိုတမိုးမဖြစ်နိုင်တဲ့ယေရနာဖြစ်တယ်เนาะကျွန်တော်ဘက်ကနေပြီးကြည့်မယ်ဆိုလို့ရှိရင်เนาะဆိုတော့အသေးပဲပါเนาะရှင်သူတို့ကတော့အ යන් ကိုတမိုးကြီးရတမိုးမဖြစ်နိုင်တဲ့အမှတ်တရ ပြန်နာပြည့်စစ်တခုလိုမျိုးဗောနော်တကယ်ကိုအမှတ်တရရှိတဲ့အရာလေးဖြစ်တယ်ဆိုတော့အတိတ်ပဲမျိုးဖြစ်ပါတယ်။ကြဲတော့เนาะနာနာဆက်ကြည့်ပါမယ်။確認してみないことには確認しながらコンファントだ、アティビューだわเนาะအဲ့တော့အဲ့တော့အတီเนาะအတီမပြုတ်ကြိဘယ်နေတော့ မရှိရခဲ့တာနဲ့မှဆက်မရှိရခဲ့လို့ဒီ EU ရဲ့ policy form ဖြစ်ပါတယ်အဲ့လိုပဲမပြောနိုင်ပါဘူးဆိုလိုချင်တာကတူတောင်တေချာလားမတေချာလားဆိုတော့တိတိကျကျအတိအပြုမကြည့်ရသေးပဲနေတာတော့မဖြစ်လည်းဆိုလို့ရှိရင်ဒါကတို့မပြောနိုင်ဘူးဆိုရတဲ့ပဲเนาะအတိအပြုမကြည့်ဘဲနဲ့တော့ မပြောနိုင်ပါဘူးဆိုတော့ဒိဗယ်မျိုးပဲဖြစ်ပါတယ်เนาะဒီမှာဆိုရင်အစ်ချီတိုခီတဲမီမしょတစ်ချိန်လုံးမြည်ကြည့်ကြရအောင်နိဝါကာရုတိုအိုမိုအိမက်စ်เนาะနားတယ်လေလွနာခုကအရုတဲしょအဖြစ်လေဆိုလိုအဆက်တွေ့ပါเนาะရှိတယ်မလားเนาะဆိုတော့ဒိဗယ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အဖြစ်မှန်ကယုံပါเนาะအဲ့တော့ တို့ရဲ့ grammar button လေးကိုကြည့်မယ်ဆိုလို့ရှိရင် nine ကိုတို့နေပါ nine ကိုတို့နေပါရဲ့အတိပ္ပိဒီလို့ရှိတကယ်လို့များ a နဲ့ခဲတယ်ပါ b เนาะ a နည်းနည်းနီးနတ်ခဲတယ်ပါဗောနော်ပြောလို့ဆိုလို့ရှိရင် it မဟုတ်ဘူးဆိုလို့ရှိရင် b ဒီမှာဆိုဖြစ်တကယ်လို့များเนาะသူဒီဘာဖြစ်လဲဆိုလို့ရှိရင်အကယ်၍ပေါ့နော်အနေထားမျိုးတစ်ခုနဲ့ဒါကသူကအတိပ္ပဘာဖြစ်လဲပြုတ်မကြည့်ရသေးဘဲနဲ့ရတော့ဖြစ်လဲဆိုလို့ရှိရင်ဒါကသူပြောလို့မရနိုင်ဘူးဆိုတဲ့အသေးပဲမျိုးကိုဆိုလိုချင်တာပဲဖြစ်ပါတယ်เนาะအဲ့တော့စသုစခုအနေနဲ့ဆိုလို့ရှိရင် do shi ikeyo shi nakeyo shi ရဲ့ 9キャリーねเนาะตัวอ่ะတွဲပြီးတော့ຕົ້ມပါတယ် plus ことにわဆိုတော့ပုံစံမျိုးပါ b は9 muri なとかホトんとเนาะ b へチェまするしまပြည့်မှာするしもしやけられてまさんဒီမှာတော့အကြီးပါကြတုံးသွားတယ်เนาะအကြီးはじゃる muri မလုံးနိုင်ဘူးမဖြစ်နိုင်ဘူးเนาะえ、さぞれのにやろဖြင့်များသောအားဖြင့်လိုက်ပါတာများတယ်ဆိုတော့အေးပဲမျိုးပဲဖြစ်ပါတယ်အဲ့ဒါဒီမှာ revolution ကိုကြည့်ကြည့်ပါမယ်やすみをもらわないことにわのすめเนาะ入学式に シュサキすることはできないの。だから、例えがろわの、तू ခွင့်ယူလို့เนาะ、ခွင့်ယူလို့မရနိုင်မှုဆိုလို့ရှိရင်เนาะ、ခွင့်ယူလို့မရဘဲနဲ့တော့เนาะ、မရဘဲနဲ့တော့မရဘူးဆိုလို့ရှိရင်เนาะ、မဖြစ်မလဲဆိုရင်တမိလုတ်သူရဲ့เนาะ、နီယုငါကုရှိကိဆိုတာကတော့ဒီတက်ကတိုဝေနာဘောเนาะ、တက်ကတိုဝေနာပွဲကိုဘောเนาะ。အဲ့တော့ဝဲလ်ကမ်းပါတီလိုမျိုးဘောเนาะ。အဲ့အဲ့ဒီကိုเนาะ、အဲ့တော့ကြောင်းဖွင့်ပွဲဘောเนาะ、ကြောင်းဖွင့်ပွဲကိုシュサキすることはできない。တရာဖို့ကတော့ဘဖြစ်လဲမဖြစ်နိုင်ဘူးဆိုတဲ့အသေးပဲမျိုးပဲဖြစ်ပါတယ်。ဟာဂျီ သောရခုကိုနွိတပါကားညချိခရကဒယ်နိုင်เนาะအဲ့တော့ဆိုလိုချင်တာကမနှက်စာလေးကိုသူမစားလိုက်တဲ့အတွက်ကြောင့်မို့လို့เนาะမနှက်စာမစားလိုက်တဲ့အတွက်ကြောင့်မို့လို့ချိခရကဒယ်နိုင်သူဘာဖြစ်လဲအင်အားတွေမရှိဘူးဗောနော်အင်အားတွေထွက်မလာဘူးသူကကျတော့မနှက်စာဘာဖြစ်လဲစားမှတနည်းကုန်လုံးလုံးလို့စဉ်းစားမှလीမနှက်စာမစားလိုက်ဘူးဆိုရင်ဘာဖြစ်လဲအင်အားတပူယော့သွားတာဗောနော်အဲ့လိုဒိဗေမျိုးပါအဲ့တော့ဒီမှာဆိုရဆက်တဲ့ဥလေးရှိဟိเนาะဘာဖြစ်လဲပိတ်သွားတဲ့အတွက်ကြောင့်မို့လို့ပျော်နေတဲ့ခိချင်းတို့ဒါပဲတာဟိုကကြီးတတိချာချာစားတာကောင်းတယ် さあまそういうちょしょくは食べるつもりだเนาะあら匂いれさを差めるのは自由でばれそうでってちゃうเนาะあらでまそういう先生がばじゃないですよえために B เนาะえために B あらちょしょくを抜いたเนาะ抜いたばかに抜いたためにそれでぴとったなわเนาะあら တို့မစားလိုက်တဲ့တွဲကြောင့်မို့လို့နိုချီကာရကတည်နိုင်ဆိုတဲ့ပြဖြစ်သွားတာပေါ့နော်အေဝါဂန်ရင်တဲ့အဒီပဲဖြစ်လေအကြောင်းကြီးမနေ့စားမစားလိုက်တဲ့အကြောင်းရင်းဖြစ်သွားပြီးတော့ဘီဝါဝါရူခခကဘီဒီမကောင်းတဲ့ရလနဲ့အနေနဲ့ဖြစ်သွားတယ်ဆိုကြတဲ့ကဒီမှာမကောင်းတဲ့ရလနဲ့အနေနဲ့ဖြစ်တဲ့ဆက်ကလုံးဆန်ဆုကိုကြည့်မယ်ဆိုရင်ယာဆက်တဲ့ဥ래ရှိခီချီတိုဒါဝေတာဟိုဂါအီအဲ့တော့ချုရှိုကူပါဒါဝေဒုစုမိုရီဒါပေါ့နော်ဆိုတာမျိုးတွေကားတယ် ကြည့်ရမယ်ဆိုလို့ရှိရင်ဝါရူခက်ကာလားမဟုတ်ဘူးလေနော်အဲ့တော့ဝါရူခက်ကာကချီကာရက်ကဒယ်နိုင်နော်အဲ့တော့ပြန်လေဒီမှာအင်အားရင်တွက်မလာတော့ဘူးဆိုတဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်မို့ဒီခါတစ်ခါမှအဲ့လိုမျိုးလေးနေပေါ့နော်ဒီလိုပက်တန်လေးနေမှတ်ပြီးတော့ဒီလိုမျိုးလေးနေတော့အတူကောက်လေးနေထားတဲ့ခါမှာဆက်ဆက်ပြီးစဉ်းစားရတဲ့ခါမှာပုံမှုပြီးတော့လွယ်ကူစေမှာဖြစ်ပါတယ်နော်အဲ့တော့ A said B เนี่ยလေ hopeless onaji imi သူเน่တော်တော်လေးပေါ့ပြန်လေ nibb သူညီတလောက် nibb ရှိရတဲ့ဒိဗယ်ဖြစ်ပါတယ်တဲ့ you bei ma to akete netaba ka ri ni khase o he ရှိမှတ်တာเนาะအဲ့တော့မနေ့ကညကတဲ့เนาะပရင်တကားပေါ့ကိုဖွင့်ပြီးတော့เนาะအိတ်သွားတဲ့အတွက်ကြောင့်မို့လို့ခါစကို heat しまったလို့ဆိုတော့ warui かがဖြစ်လာခဲ့တယ်ဘလို့ gain ちゃうねမနေ့ကညကပရင်ပေါ့ကိုဖွင့်ပြီးတော့အိတ်ခဲ့တဲ့အတွက်ကြောင့်ဆိုတော့ဗောနောအဲ gain ちゃうမို့လို့ဗောနောအကြောင်းရင်းちゃうမို့လို့ခါစကို heat しまったလို့ဆိုတော့ b ດີဗောနောနောက်ဖက်ချန်က b ດີ warui かかနေနဲ့ဖြစ်သွားတယ်ဆိုတော့အခုဆိုလို့ကျင်တာပဲဖြစ်ပါတယ်။ကြည့်ဒီလိုဆိုလို့ရှိရင်တော့ဒီနေ့ခု sensation ပြရတယ်ဗောနော shit จังกูป่ะเนาะ shit จังบ้าจังม่န်ยัดละเลยสร่าเลกูเตติชาจาตบปอกมาเลยตัวเลยมินุเทมาเลยแกတော့အလုံးပဲ day 3มาလဲဆက်ပြီးတော့စ조사ကြပါလို့ဆန်စေကတိုက်တွန်းခြင်းပါတယ်